တင်းထဲမှာထိုင်ပြီးစိတ်နှလုံးမှောင်နေရတာထက်စာရင်အမှောင်လေးရိုးရိုးသားမဲပြနေရတဲ့ကိုဖြူစင်မှုကိုသဘောကျရတယ်မဖြားရောင်းခဲ့ပါဘူးမသွေးဆောင်ခဲ့ရပါဘူးရှင်သန်မှုကိုအလေးမြတ်ထားလွန်းလို့ငါညာတွေကိုပြန်ပေးထားခဲ့တာကသက်သေးမနှက်ဖြန်နေအောင်ကိုမမြင်လိုသူနဲ့နနခင်းနေအောင်ကိုမြင်တွေ့ခွင့်ရခြင်းဆိုတန်ကြီးကဘသူကပို့ပြီးကြီးရင်မလဲညတွေကိုစောင့်ဆိုင်းရတာနည်းနည်းတော့ညင်းငွေတယ်ညတွေကနေဘာကူမှယူမဆောင်သွားရင်ရပြီအသွေးအသားရဲရဲထားခဲ့ရင်ဒီညမှာမင်းလွမြောက်ပြီလိုရမကကြီးလာတော့လေပေးဆက်ရတာကြီးနေမှာပဲမိမြဆုံးရှုံးရပြီရှိတော်လို့အတွေးခဲတော့မိမြရရှိလာမလဲလို့မျှော်မှန်းရတာအန္တရာယ်ပဲကို့ဘေးကိုမမြင်နိုင်တဲ့အခါကို့ရဲ့အဝေးကိုလည်းလှမ်းမမြင်နိုင်ခဲ့ဘူးထောင်ကျောက်မိတယ်လို့អော်မိရင်တော့လှမ်းလာမဲ့လက်ကိုပြန်ကန်းလို့ဘယ်ဖြစ်မလဲကိုတွားမှရောက်တာကိုခီးကိုနင်းနဲ့မြေမုံရဲ့တံပိုးဟာတကောစားတိတ်သီးစားကိုနင်းမိတဲ့ထောင်ချောက်အတွက်မျက်လုံးတွေကိုအပြစ်တင်မိတာမတရားမှုတဲ့အခုရွာစားခြားထားခဲလိုက်ပါပြီပြာလီနဲ့ကျိုးတို့ကျဲတဲ့ရက်လှုပ်ထားတော့ငပြောရွက်လေးခံပေးထားရတယ်မလုံးချုံမှုကကြယ်သီးတွေဖြုတ်ထားတဲ့ရင်ဝင်မဲလေရုံရုံကြည်ကြည်သာရောက်အောင်လာခဲ့ဖို့လိုတာပေါ့တနတ်စာတဲ့နဲ့တသက်တာဖူလုံခွင့်ရဖို့ဆိုတော့လေခွေးဝင်စားဘဝရောက်ခဲ့ရသေးတယ်ဘာကြောင့်မလဲလို့ဖြေတွင်းမနေနဲ့တော့ရော်ရွက်ဝါတို့တညမှာတနွေလုံးတဘဝလုံးအိုသွားယုံမဲ့